အခုသူ့ကိုပြန်တွေ့လိုက်တဲ့အချိန်မှာလို miss တယောက်အနေနဲ့ပြန်တွေ့တဲ့အချိန်မှာဟိုဘယ်လိုပြောမလဲအရင်အော်တော့အော်အဲအဲ့ဒီဟိုဟာပြီးခနေရပဲကျွန်တော်ဟိုဟာလောက်ပေါ့ maybe ကျွန်တော်10တန်းဆိုတော့သူဟိုဟာလောက်ပဲရှိမှာ9တန်း8တန်းပေါ့အဲ့လောက်ပဲရှိမှာအဲ့ကနေရပြတ်သွားအခုချိန်ကြီးပဲအင်းပေါ့သူအနိုင်ကျင့်ခံရတာကအမတ်တရားပဲမိုက်တော့မိုက်တယ်ဒါပေမဲ့နည်းနည်းလေးလိုသေးရပေါ့ပထမဆုံးဖြစ်တဲ့အတွက်အားနဲ့သူအကြံနေပါလေပြေးပြစ်တယ်လက်နာမှာမန်းညင်းနေတာကြီးဖယ်ပြီးတော့ချွေးပေါက်တွေကျင်းကျင်းပြီးတော့ခြေထက်ဖြစ်ပြီးတော့ခြေတောက်ရှင်နေတယ်အေးမြတဲ့ခံစားချက်ဆုံးပြင်းနေတယ်ဘုန်းနေကျင်နေဗျာအဲ့ဒါရအားလုံးကိစ္စဆိုပေမဲ့မခရှိလားရော်ဒီမှာဟာရီယမ်စဗီတာမင်စုံလင်15မိနစ်အတွင်း glow glass skin ဘာလို့လဲလိုက်တာလဲအော်ကိုစားအတန်းကြိုက်တယ်လေအားကြောင့်မို့လို့အော်ဒါနဲ့ငယ်စင်ငယ်ကြီးနေတာမတွေ့ဖြစ်တော့ငါမရောက်နေတာအော်သူတို့ကိုစားမနှုတ်ဆက်သွားကြဘူးလားဟဲ့နှုတ်ဆက်ပါဘူးအော်သူတို့လားယင်းနစ်ကဂျပန်သွားကြရလीတော်တော်တော်အာတမျိုးပဲနော်ဟုတ်တယ်မင်္ဂလာပါအရန်အားရတယ်ဘာလို့ဆိုတော့သူ့ကျွန်တော်လည်းသူနဲ့ဆက်တယ်များအရန်လည်းကြာပြီလေဟူး10လောက်ကနေပြတ်သွားဆိုတော့အခုသူ့ကိုပြန်တွေ့လိုက်တဲ့အချိန်မှာလို miss တယောက်အနေနဲ့ပြန်တွေ့တဲ့အချိန်မှာဟိုဘယ်လိုပြောမလဲအရန်အော်တော့အော်သူ့အရန်မိုက်တာပဲသူတော်တော်မိုက်လာရဲ့ပေါ့ကြည့်ရကြည့်ရသူအဲ့ဟိုက official photo လားမသိဘူးထွက်လာခနေရအော်သူ miss ပြိုင်နေပဲဆိုအဲ့ fine နဲ့ပါညာအကုန်သူ့ activity အကုန်မှန်တယ်ဗျာကျွန်တော်ဝင်ဝင်ကြည့်ရဟိုပြိုင်ပွဲတော့ကလည်း live ကိုထိုင်ကြည့်နေရသူကဒါကသူ့ရဲ့ဟိုပထမဆုံး experience ဆိုတော့လေမိုက်တော့မိုက်တယ်ဒါပေမဲ့နည်းနည်းလေးလိုသေးရပေါ့ပထမဆုံးဖြစ်တဲ့အတွက်အားနဲ့သူအကြံနေပါလေပြေးပြစ်တယ်လမ်းလျှောက်တာမိုက်တယ်ဒီ face expression ပါညာအဲ့လိုမျိုးလေးနေတော့ပါညာသူကလည်းနားထောင်ပါအဲစူးစမ်းမယ်ပေါ့ဒါလည်းကောင်းစူးစမ်းလို့ဖြစ်နိုင်တယ်လို့ပြောလိုက်တယ်အဲ့ဒီဟိုဟာပြီးခနေရပဲကျွန်တော်ဟိုဟာလောက်ပေါ့ maybe ကျွန်တော်10တန်းဆိုတော့သူဟိုဟာလောက်ပဲရှိမှာ9တန်း8တန်းပေါ့အဲ့လောက်ပဲရှိမှာအဲ့ကနေရပြတ်သွားအခုချိန်ကြီးပဲဟိုတစ်ခေါက်ကတော့အပြင်မှာတငယ်ချင်းတွေအကုန်စုပြီးတွေ့သူရောပါဆိုတော့တွေ့လိုက်တယ်ဂျမ်းမဟိုလိုမျိုးထွေထွေစကားလည်းအရင်မပြောဖြစ်ဘူးအဆက်တွေကတော့ပြတ်သွားတယ်ဒီတိုင်းပဲမေးထုခေါ်ပြောလောက်ပဲအဲ့လောက်ပဲဟိုကိစ္စတစ်ခုရှိမှအဲ့လိုမျိုးပြောပြတာမျိုးပဲရှိတယ်ဟိုဘော်လေးတို့ရိုက်ခဲ့တဲ့ဒီအဲ့ဒီဟာတဲ့တော့အချိန်နဲ့အဲကြားတယ်တော်တော်ကြားတယ်ဘာလို့ဆိုတော့6တန်းတကစရိုက်တယ်ပြီးတော့ तू อ่ะဟိုအဲ့တော့6ကျွန်တော်6တန်းတော့อ่ะဆိုလို့ရှင်ဒီ social อ่ะအရန်ခင်မစားသေးဘူးအဲ့ကြ तू อ่ะအဲ့မှာသူ့ရဲ့ Facebook မှာ YouTube မှာအဲ့လိုက်ပဲတင်တာဒါပေမဲ့ကျွန်တော် fresh year တက်မှာအဲ့ video တွေကပြန်ပေါက်လာတယ် troll တဲ့အချိန်မှာပေါ့နည်းနည်း social တော်တော်များတုံးတဲ့အချိန်မှာ troll လာတယ်အဲ့ချိန်မှာမှအဲနာမည်အဲ့ဒါတက်လာတယ်ဒါပေမဲ့ကျွန်တော်မှမသိသေးဘူးကျွန်တော်အဲ့ဟိုဟာလားမသိဘူးKing Selection ပြိုင်တော့လာမယ်အဲ့မှာမှကျွန်တော်မှစတည်တာအဲ့မှာစပြီးတော့ကျွန်တော်ဆိုတာအဲ့ကလေးလေးဆိုအတည်တာစွစုအပြင်တခြား actor တွေနဲ့ကတော့စွစုလိုပဲဘာလို့ဆိုတော့ကျွန်တော်တို့ကရိုက်လို့ရှင် team ဆိုင်ရိုက်တာအဲနှစ်ယောက်တည်းဆိုစွစုနဲ့ပဲရိုက်တာကျန်တဲ့အားလုံးကတစ်ဖွဲ့လုံးနဲ့ဆိုတော့တစ်ဖွဲ့လုံးနဲ့ရိုက်တာဖြစ်တဲ့အတွက်အကုန်လုံးအတူတူပဲအများအားတွေ့နေရဆိုတော့ပျော်စရာကြီးအဲ့လိုမျိုးတော့မရှိပါဘူးဒါပေမဲ့ဘာလို့လဲဆိုတော့အမြဲမြင်နေရဆိုတော့လေနည်းနည်းနေသားကြနေနေသားကြနေဒါပေမဲ့ပြန်လှုပ်ချင်လားဆိုတော့လှုပ်ချင်ပါရင်နောက်ကြရင်ပေါ့ကိုအစင်းသေးဖြစ်ပြီဆိုလို့ရှင်တော့ထပ်လှုပ်ချင်တယ်အဲ့ဒါနဲ့မတူတဲ့ဟာမျိုးပေါ့နော်အကောင်းဆုံးချပြချင်တယ်အင်းပေါ့သူအနိုင်ကျင့်ခံရတာကအမတ်တရားပဲအမတ်တရားတော့အရင်များပါတယ်ဒီအနိုင်ကျင့်တယ်ပြီးတော့အရင်အခက်ခဲများဘာလို့ဆိုတော့ကျွန်တော်တို့အဲ့တော့maybe6တန်းလောက်ဆိုတော့လေအရန်ငယ်သေးရဲ့ဟိုစာရီကြက်ရတာလည်းအများကြီးပဲပြီးတော့တဏီကုန်တညလုံးအရန်ပြင်ပန်းနဲ့ပြီးရဲ့ဟိုကျောင်းမရိုက်တာဖြစ်တဲ့အတွက်ပြီးတော့အိမ်ပြန်အဲ့အသွားပြန်ကအရန်ပြင်ပန်းနဲ့ပြီးတော့နားရမရှိဘူးပြီးတော့အဲ့စာရီပိုင်းလည်းအရန်နောက်ကြတယ်အဲပါရမီပိုင်းလို့တော့ပြောလို့မရဘူးဒီဝါဒနာပိုင်းလို့တော့ပြောလို့ရဘာလို့ဆိုတော့ဆဲလောက်ကြည့်ချင်တဲ့စိတ်ပေါ့နော်အဲဒါလေးကိုဆဲလောက်ကြည့်လိုက်မယ်ဆိုပြီးလှုပ်လိုက်တာစဉ်းစားခဲ့ဒါပေမဲ့ဟိုအခုချိန်မှာအနုပညာပြန်လုပ်မယ်ဆိုရင်အချိန်အများကြီးရင်းရမယ်ပြီးတော့အများကြီးစူးစမ်းရမယ်ပေါ့နော်ဒါပေမဲ့ကျွန်တော်တစ်ချက်စဉ်းစားလိုက်တာကြာအဲ့လိုမျိုးအချိန်အရင်မပေးနိုင်သေးဘူးလေကို့အခြေအနေနဲ့အချိန်ခါနဲ့ကြာအရင်မပေးသေးဘူးဒါပေမဲ့ဒီတိကျရဲ့လမ်းကြောင်းတစ်ချောင်းအရင်သွားမယ်လို့စိတ်ကူထားအဲ့လိုသွားပြီးမှပဲတခြားဘက်ကိုကိုဝါဒနာပါတဲ့နောက်ထပ်ဝါဒနာတစ်ခုပေါ့နော်အဲ့ဝါဒနာတစ်ခုကို
ထက်ကူမယ်လို့စဉ်းစားထားတယ်။စိတ်အရဆိုရင်တော့လှုပ်ချင်တယ်ဒါပေမဲ့လှုပ်ဖို့ဆိုတာအရန်ဘယ်လိုပြောမလဲတအားကြီးအရန်လွယ်ကူမနေဘူးလေအများကြီးအဖက်ဖက်ကဘယ်လိုပြောမလဲအခုကကျွန်တော်မှာကျွန်တော်တယောက်တည်းရှိတယ်လို့မျိုးဖြစ်နေရလေအဲ့ကြာအများကြီးလိုတယ် support ပေးမဲ့သူအကုန်အကုန်ပေါ့ team တစ်ခုလိုတာပေါ့နော်။ဘာလို့ဆိုတော့သူကအဲ့ကိုရာဝါဇနာပါဒါပေမဲ့အဲ့အနုပညာနဲ့ပတ်သက်ပြီးအရန်ကျွမ်းကျင်မှုမရှိဘူး။လှုပ်ဆိုရင်လှုပ်လိုက်တာပဲအဲ့လိုပုံစံမျိုးပေါ့အဲ့ကြာတော့ဒီအနုပညာကိုကောင်းကောင်းနားလည်နိုင်ဖို့လေလိုသေးတယ်။အဲတချို့ဆိုရင်ကွာတင်မလားတဲ့အဲ့လိုတရုတ်လဲဆောင်တတ်တယ်ပြီးတော့လို့ရှင်နောက်ထပ်အဲ့လိုကိုရိုင်းဆက်ညွန်းနေပါရေးတာတော့တင်မလားကိုရိုင်းဖန်တီးတာတော့အဲ့လိုဖုန်းလေးနဲ့ပဲဖြစ်ဖြစ်ရိုက်လိုက် vlog ဖြစ်ဖြစ်ရိုက်လိုက်တာတော့ဘာလို့ပေါ့နော်။အဲ့မလူကကြာအဲ့လိုမလှုပ်တတ်ဘူး။အဲ့အဲ့ကြောင့်လဲဒီ app update မဖြစ်တာပေါ့